มิงลาวาปริตาจิโอยทีกนี้มาเราในท่านนั้นเสด็จคุณิกาทวีชีทักเดรูเมตดราม่าสกาลิโกเดนซ์ปิตวาลูบารีสกาลิการ์โอชิตาอาชากาจงเอลิตคู่กันในซาตินทาวารีตีโยเซิงจูเน่ปันเตปันป่วยจงโดอาชานิชิจาพยานเซมูจิตคู่กับสงเตตโตมาพิบารีอาจารย์ยังการ์โอตีโยเซิงจงกับบีเอเน่ปันป่วยปันป่วยจงกับเมตมิลิโรฮาและท่านไลจาร์อาจารย์พิบารีป่วยอาการนาการในเนโรทูซานิเคปีตรุตาเนตรุตมิโรนิยาสโนฮาโตเวมิโอเรเวพีนิจารุมาโฮเวเนตรุตากะมิงลาป่วยอาการนาอัตเวนตุยากันในอปอมาไอหมอจานี่แหละตัวจังพิบารีตุกะไอไปยินลุนนเมจิกานายป้อมยาสวะอาจารย์ตะคาตลียันเนชีปีไอยารากุดบอจานิชัยบารีตบวะมาเซนเดไอเซเดสเนชีปีเมเลจงปอกาลุยฮาตุโกใจเนตเตปิโดลุงกระเดตเนกาเบไปยินอพีเอชเชคันเคจาราพิบารีตรุตมิเลมิตมิยามกาตุมาเยไอปิโอนิเคเดเคมอสีกุดตัวกาท่ารอพูนันนากาปีเปียวเลบารีดินมาเวตรุนูฮาอติกาสแลนด์ฤชิเคผู้เดสวากูปอลินลาเคบารีทําเวไอ้ดิเฉิงกาบิยินลีฮาตามาอเยตาตะอุตาဖြစ်เคบารีดาจองยามกาตุกุอเสอตวยဖြစ်เคปีเบรอมาถัดปีมาตุ่ยဖြစ်เคจาบาวนิฤจาอปีมาซนอจွ้นน่ะจွ้นเยอเยอตวยกัญจมากาตรุกูเปลี่ยนปองซี้เสเคบารีดาบิเมบิยินกาเมนตมีตุอปอลุกเคดาฤอตวยตุมากูมုံลุณีบารีตุมากูเล่ถัดผู้ตบอตุไล่ยะเดอจองอเยนฤแทกาตะคุกะเลตุมาเยจัมโบวะตะชอลงเนษะอเป็ดปีตวผู้เวဖြစ်บารีงีเซมูฤหามิงคลาอูญะกระเดกาซะติงเคบารีဘယင်ဟာဆက်ဆရှင်တော့စနီးကိုဖျားယောင်းခဲ့ပါလေ။အဲ့ဒီနောက်မှာတော့ပြိုင်ဖက်ကျွန်းသူဖြစ်တဲ့ဆိုပြီးစစောကားတွေပြောလာခဲ့ပါလေ။အတွင်းပစ္စည်းအနေနဲ့ဘာယူခဲ့လဲလို့သူကမေးလိုက်ပြီးသူမရဲ့မိဘတွေပို့လိုက်တဲ့ခုံတွေကိုဟာတာလုပ်ပါလေ။ယင်မှာအတိတ်မှာအဆက်ဖြတ်ခဲ့မိတဲ့အတွက်တောင်းပန်ပေမဲ့ဘယင်ကတော့နားထောင်မနေခဲ့ပါဘူး။အဲ့ဒီနောက်တညလုံးနေဆက်ဖို့သူမရဲ့လက်အပေါ်ခေါင်းအုပ်ခုအိတ်ကသူ့လုံမသားသူမကိုလှောက်ရှားခွင့်ပြုပါလေ။ရင်မတိထားတာကတော့ဒီလိုပဲအနိုင်ကျင့်နေပေမဲ့လေခင်မုန်းကသူမကိုတကယ်ချစ်ကနောက်ဆုံးတော့သူမသူ့ကိုဘယ်တော့မှထားမတွားနိုင်တော့တာမို့ဝမ်းသာနေတယ်ဆိုပဲဖြစ်ပါလိမ့်ပြီးရနောက်ဆလန်ကပြောင်းလဲတွက်ခဲ့ပြီးကလပ်တစ်ခုကိုပြသကအကမဲ့လေးတယောက်ကကတ်စတမာကိုဖျော်ဖြေပေးနေခဲ့ပါလိမ့်သူမကသူမရဲ့မေတ္တဖွယ်အလတရားနဲ့အားလုံးကိုဆွဲဆောင်နေခဲ့ပါလိမ့်သူမရဲ့မျက်နှာလေးကိုကျွန်တော်တို့မြင်ရတဲ့အခါမှာတော့ရင်နဲ့တထက်တည်းတူနေတာကိုသတိထားမိနိုင်ပါလိမ့်နောက်မနေ့ခင်းမှဆိုတော့ဘယင်လေးကသူ့ရဲ့ဇနီးကိုပြဿနာရှာပြန်ပါလိမ့်ရင်မှာအစ်တစ်အကြောင်းကိုမေ့ပြပြီးတော့အစ်တစ်ကနေပြန်ဆနိုင်မလားလို့တောင်းဆိုပြီးမဲ့အမျိုးသားကတော့ဒါဟာစော်ကားတာပဲလို့မြင်သွားပါလိမ့်အမျိုးသမီးလေးသူ့ရဲ့ချောမမှုတွေကိုရှီးကျူးကအမားပြင်ဖို့ကြိုးစားတဲ့အခါမှာတော့သူကသူမသူ့ရဲ့ငန်ဆွမ်းကိုဟာတာလုံနေတယ်လို့ထင်သွားပြန်ပါလေ။ယင်ပါပဲပြောပြောသူကတော့သူမရဲ့စကားတွေကိုမလိမ့်တပတ်လုပ်ပြီးသူမကိုအနိုင်မပေးနိုင်ခဲ့ပါဘူး။နောက်ဆုံးတော့ဆောက်လို့ရေးစိုက်တစ်ခုကိုဘယင်လေးကမနဲ့ခင်စစ်စေးရေးသွားတဲ့နေရာမှာသူမလိုက်သွားပါလေ။သူတို့ကအဲ့ဒီကိုအတူလမ်းလျှောက်လာကြပြီးတော့ယင်ကလူတွေသူတို့ရဲ့ဆက်ဆံရေးအမှန်ကိုမတိအောင်လို့ခင်မုန်းရဲ့လက်ကိုကင်ထားပါလေ။သူမကိုစကလုံးဝင်နဲ့နှိမ့်ဆက်နေတဲ့အခါမှာသူမကအတောင်ပန်တာကိုရက်ပြီးတံပြန်တိုက်ခိုက်ဖို့ဆုံးဖြတ်ပါရီယင်သူ့ကိုဂျပန်လိမ္မော်တီးတစိတ်တမင်ကျွေးလိုက်ပြီးတော့အားလုံးရဲ့အရှိမတင်ငန်းစာပေးလိုက်ပါရီဒီနေရာမှာပဲကျွန်တော်တို့ကိုဗိုလ်ချုပ်ကြီးဟေရှုနဲ့မိတ်ဆက်ပေးပါရီသူကတော့ထီနန်ဆက်ခံဖို့အလောင်းအလျာတယောက်ဖြစ်ခဲ့ပေမဲ့အအိတ်ဘယင်ကမဲနဲ့စနဲ့အနိုင်ရသွားခဲ့ပါရီအစကတော့ရလတ်ကိုမကျေနပ်ခဲ့ပေမဲ့အချိန်တွေကြာလာတဲ့အခါမှာတော့လက်ခံလာနိုင်ခဲ့ပါရီနေ့လယ်ခင်းမှဆိုတော့သူဘာမှရှိနေခဲ့ပြီးအကမဲ့လေးအပေါ်မျက်စိကျလာပါရီရုတ်တရက်သူမကိုအာရင်လို့မိလိုက်ပြီးပြေးတွေ့ခဲ့ပါလိမ့်ဒါပေမဲ့သူအောက်ထက်ရောက်တဲ့အချိန်မှာတော့အကမဲ့ပြောင်းသွားခဲ့ပြီဖြစ်လျက်အာယင်ကိုရှာမတွေ့တော့ပါဘူးနန်းတော်အတွင်းမှာဆိုတော့ဘယင်လေးကနောက်ကျတဲ့အထိအလုံးလုံးနေတာကြောင့်ယင်စားဆရာဝန်နဲ့သူ့စီကိုတွားပါလိမ့်မနေ့ကရှင်လွန်းတဲ့လိမ္မော်တီးကိုကြွေးခဲမိတဲ့အတွက်တောင်းပန်တဲ့အနေနဲ့နင်းစီပန်းဆဲပွင့်ယူလာပေးပါလိမ့်ဘယင်လေးကသူမရဲ့အားထုတ်မှုကိုအတိအမှန်မပြုတ်ပဲစားဆရာခွန့်ကြွေးပေးဖို့ပြောပါလိမ့်ဒရထွက်သွားခဲ့တဲ့ယင်ကလည်းသူ့ရဲ့ပါဇက်အနာဆွန့်တစ်ပေးပြီးမှသူစားဖို့ပြင်တဲ့အခါမှာလက်ကိုခွာခဲ့ပါလိမ့်သူမကသူမကိုမရစ်နေစေဖို့ဆင်ရှိကောင်းကောင်းလဲပေးလိုက်ပေမဲ့ဘယင်လေးကသူမတမင်လုပ်တယ်ဆိုတော့တိပီးသားဖြစ်ပါလိမ့်ဒါကြောင့်အမျိုးသားကလည်းတိတ်ရိုးစိမနေတော့ပါဘူးသူကသူ့ယုံခံတဲ့ဇပွဲနဲ့ထိုင်ခုံယူလာခိုင်းလိုက်ပြီးတော့ယင်ကိုသူ့ရဲ့အစီခံအနေနဲ့အဲ့ဒီမှာထိုင်ခိုင်းပါလိမ့်တဖန်ယင်ကလည်းစနီးနဲ့ခင်မိုးစွာကအချင်းချင်းရဲ့အစီခံပဲလို့တင်ပြကလက်တော့ပြန်ပါလိမ့်ညအိတ်တဲ့အချိန်အထိသူတို့စနီးမောင်နဲ့ရဲ့စကရင်တို့အငင်းခုံပွဲကြီးကမပြီးနိုင်သေးပဲနဲ့အဲ့ဒီညလည်းဘယင်ငယ်ကသူမရဲ့လက်အပေါ်ခေါင်းခုလို့အိတ်ပြန်ပါလိမ့်ခဏကြာပြီးအနောက်ယင်အပြင်ကိုထွက်သွားခဲ့ပြီးချင်းစည်းနဲ့ပြန်ရောက်လာခဲ့ကခင်မုန်းကိုစိတ်အနှောက်အယှက်ဖြစ်စေပါလိမ့်ဘယင်လေးကကြည်နူပြီးပြုံးမိပေမဲ့လည်းမကြိုက်တဲ့ပုံပဲဟန်ဆောင်ထားခဲ့ပါလိမ့်သူမအိပ်ပျော်သွားတဲ့အခါမှာတော့သူမကိုပထမဆုံးတွေ့ဖူးတဲ့နေ့လေးအပြန်လဲတည်ရမိပါလိမ့်အဲ့ဒီနေ့မှာဆိုတော့သူဟာဆောက်လို့ရအလုတ်တမအဖြစ်အလုတ်လုံးနေစဉ်ချမ်းသာတဲ့အမျိုးသမီးလေးသူမကလမ်းအထက်ကိုလျှောက်လာခဲ့ပါလိမ့်။သူမရဲ့ကျင်နာမှုဟာသူ့ရဲ့အကြည့်တွေကိုဖန်ဆားလိုက်ပြီးတော့ကောင်မလေးကစင်ရတာသူ့ကိုသူညီတဲ့ချစ်ချင်းမေတ္တာနဲ့လေးစားမှုတွေပေးက
เสร็จสันปีบารีโดนอุกาอาจิอันเนงเงี้ยส่งพิเคปีดอเตียวกูเตียวเช็คเข้าจับไปเมตียมาสนอเยี่ยมหาตุมามีตาสุกาโดยอาชีพกูเป็ดออกมาเล็กแคมปีมามโหบุโลพยาลาเคบารีกองลีกันเลยตุมากูอาชีพตะคู่ที่ส่งนี่เข้าไปเมตุมากระรอบเปียมาลาเคโรบ่าวตอนนี้ตุเบกันเนี่ยการตัดสินพิจารณาปีดอการเดี๋ยวมาตุเชียร์เนี่ยตุเลกาตะช้ามีตาเตียวเนี่ยอตุนีนีรากูตุยเคบารีทีมาเวตุมากูเป็ดออกมาขึ้นมาโลบุโลใส่ไปพิจารณาบารีดาวเมจุนจุนยายันป่วยปีมาสนออมีตมีเลกูตุนันดอมาเปลี่ยนตุยเคบารีအမျိုးသားလေးကသူမအတွက်သူ့ရဲ့ခန်းစားချက်တွေကိုဖိနှိပ်ထားပြီးမဲ့လေသူမကိုပြန်တွေ့ရတဲ့အခါမှာတော့ရင်းတွေပြန်ခုန်တာခဲ့ပါပြီ။နောက်ရက်မှာကျွန်တော်ဗိုလ်ချုပ်ကြီးနဲ့နိုင်ငံခြားသားတို့ကဘရင်လေးနဲ့ဘရင်မတို့နဲ့အတူညစာစားဖို့နန်းတော်ကိုရောက်လာကြပါပြီ။ယင်ကသူဆွဲလန်းနေမိတဲ့အကမဲ့လေးနဲ့တထက်သေးသူနေတာကြောင့်ဗိုလ်ချုပ်ကြီးတကယ်ကိုအံ့အားသင့်နေခဲ့ရပါပြီ။တိုက်တိုက်ဆိုင်ဆိုင်ပဲအကမဲလေးကသူမနဲ့နမဲကလည်းအတူတူဖြစ်ပါလေသူတုကတူထိန်းထားလိုက်ပြီးတော့ဘယင်မလေးနဲ့ခွက်ချင်းတိုက်ဖို့တောင်းဆိုပေမဲ့ကာကွယ်ပိုလွန်တဲ့ဘယင်လေးကသူတယောက်ထဲကသာဒီအခွင့်အရေးကိုရနိုင်ပါတယ်လို့ကြားဖြတ်ဝင်သားပါလေခဏကြာမှာတော့ဘယင်မလေးတန့်စင်ခန့်ကိုထထွားပြီးဗိုလ်ချုပ်ကြီးကလိုက်လာကပိုက်ဆံအထွက်ဘယင်ကိုလက်ထပ်တယ်လို့စွပ်စွဲပါလေဘယင်မဟာသူမကလည်းပဲအညာတရားမဟုတ်ပဲပန်းပွေပန်းတစ်ကျွန်းကမင်းသမီးပါပဲလို့ပြန်ပြောတဲ့အခါမှာသူကြက်တီတီသွားရပြန်ပါလေတကယ်တော့အကမဲ့အာယင်နဲ့ဘယင်မလေးတို့ကချွတ်ဆွတ်တူတဲ့မျက်နှာတွေနဲ့မတူညီတဲ့အမျိုးသမီးလေးနှစ်ယောက်ဖြစ်ပါလေဗိုလ်ချုပ်ကြီးကအာယင်နဲ့ချစ်ခဲ့ဖူးပြီးတော့အခုအထိလည်းချစ်နေဆဲဖြစ်ပါလေဒါကြောင့်ဘယင်မလေးကိုမြင်တဲ့အချိန်မှာသူရွတ်သွန်းနေရတာပါအဲ့ဒီအခိုက်မှာပဲဘယင်လေးရောက်လာခဲ့ပြီးသူ့ရဲ့ဇနီးကိုနောက်ရှက်နေတယ်လို့ဗိုလ်ချုပ်ကြီးကိုစွပ်စွဲပါလေယင်ကအခြေအနေကိုပို့ပြီးတော့တင်းမမာလာစေချင်တာကြောင့်ဗိုလ်ချုပ်ကြီးဖက်ကရက်တီလိုက်ပြီးသူမတို့စကားပြောနေကြယုံပါလို့ရှင်းပြပါလေဘယင်လေးကတော့သူမကိုမယုံပဲအခန်းထဲကိုဆွဲခေါ်တော့ပါလေသူကခင်မုန်းကိုအရှက်ခွဲတဲ့အတွက်နဲ့နန်းတော်တွင်းကအမျိုးသားတိုင်းနဲ့ရောတဲ့အတွက်ဘယင်မလေးကိုစူပူပြစ်တင်ပါလေအမျိုးသမီးလေးကတစ္ဆာမရှိဘူးလို့ပြောခံရပြီးတော့အခန်းထဲမှာငိုကကြံခဲ့ပါလေတဖက်မှာဆိုတော့ဗိုလ်ချုပ်ကြီးဟာကလပ်ကိုထတ်သွားခဲ့ပြီးအကမဲ့အာယင်နဲ့တွားဆုံပါလေသူကသူမကိုနန်းတော်ထဲမှာဘာလို့နေခဲ့တာလဲလို့မေးပြီးမဲ့အမျိုးသမီးလေးက "तू ဘာတွေပြောနေမှန်းမလဲပါဘူး"ဗိုလ်ချုပ်ကြီးက "तू ဘယင်မကိုလူမမိခဲ့ပြီ"ဆိုတာသဘောပေါက်သွားခဲ့ပါလေနောက်တနေ့မှာဆိုတော့ဘယင်ကြီးယင်ကိုသူ့ရဲ့ရုံခန်းစီခေါ်ပြီးတော့မနေ့ကရိုင်းပြခဲ့မိတဲ့အတွက်တောင်းပန်ပါလေ "तू သူမကိုတင်းကျပ်စွာဖက်ထားပြီးထွက်ပြေးမရအောင်လုပ်ထားပါလေ"အဲ့ဒီနောက်ယင်မြတ်မောင်လေးဝူတမ်ကယင်ကိုစပိုင်လုပ်ဖို့နန်းတော်ကိုရောက်လာပါလေသူကဘယင်လေးသူ့ရဲ့အမကိုတေရှာခ ्यू ဆိုင်ရဲ့လားဆိုတာတေရှာသိရှင်ပါလေဝူတန်ဘယင်မအဆောင်ကိုဝင်ခဲ့ပြီးတော့ပတ်ကြည့်ပြီးမှပဲသူ့ရဲ့လက်ထောင်းနဲ့သူပြန်ခဲ့ပါလေဘယင်လေးနန်းတော်ကိုပြောင်းတဲ့အခါမှာတော့အပြိုတော်တယောက်ကအမျိုးသားတယောက်ဘယင်မအဆောင်တော်ကိုတိတ်တဆိတ်ခိုးဝင်ခဲ့တယ်လို့သတင်းပို့ပါလေဘယင်လေးကဒေါရပောက်ကွဲခဲ့ပြီးတော့ဇနီးစီတနတ်တလက်နဲ့ပြေးလာပါလေသူမကဘယ်တူးမှအแทးကိုဝင်လာတာမမြင်မိပေမဲ့ဘယင်လေးကတော့သူမကိုမယုံပြီးခဲ့ပါဘူးဒါအပြင်စပွဲပေါ်မှာဆေးလိတိုးကိုလည်းတွေ့ရပြီးတော့ယင်ဆေးလိမတောက်တတ်တာကိုသူသိပါလေနောက်ဆုံးတော့အမျိုးသားကစကားပြောတာစီးပောင်ကြောလွန်ပြီးသူမကိုတွေ့တဲ့မြယောက်ျားတိုင်းနဲ့အိတ်တာပဲလို့ပြောပါလေအမျိုးသမီးလေးကစိတ်တိုးကသူ့ရဲ့ပါးကိုရိုက်ပြီးဘယင်လေးရဲ့ဒေါရကိုဆက်တိုးသွားစေခဲ့ပါလေအဲ့ဒီနောက်သူမကိုအဝတ်အစားတွေချို့ဖို့အတင်းကြိုးစားကသူမကရက်တော့ရန်အော်ပြောပါလေအခြေအနေကဘယ်ကိုဥတီနေတာလဲဆိုတော့တို့မတော့ပေါ်လိုက်တဲ့အခါမှာတော့သူ့ကိုစထိုးနဲ့ထိုးပြပါလိဘယင်လေးကဒီအတိုင်းပဲထပြီးမျောလင်းချက်မဲစွာနဲ့ရှောက်တွားတော့ကဘယင်မကနှလုံးပေါက်မတန်ငိုရစ်ခဲ့ပါလိတစ်ဖက်မှာဆိုတော့ဝူတန်ဟာစားတောက်တဲ့တဆိုင်မှာရောက်နေခဲ့ပြီးဘယင်မလေးဘယ်တော့မှမပြုံးတဲ့အကြောင်းအမျိုးသားနှစ်ယောက်ပြောတဲ့အတန်ကိုကြားလိုက်မိပါလိဒီတရင်အချက်လက်ကအမကိုပြန်ကယ်တင်ဖို့သူ့အတွက်လုံလောက်တွားခဲ့ပါပြီသူကသူမစီကိုအပြေးတွားခဲ့ကအဝတ်ပေါ်မှာတွေးပင်နေလျာတွေးရှိခဲ့ပါလိဒါကဘယင်လေးရဲ့တွေးဖြစ်နေခဲ့ပေမဲ့ဝူတန်ကအမကိုသူနဲ့မထားခင်းနိုင်တော့ပါဘူးသူတို့ကသူမရဲ့ပစ္စည်းတွေကိုတင်းဆဲပြီးတော့နန်းတော်ကနေခေါ်ထုတ်သွားပါလိမကြခင်မှာပဲဇနီးဖြစ်သူအမျိုးသားတယောက်နဲ့ကားအပေါ်လိုက်သွားတယ်လို့ဘယင်ကသိလိုက်ရပါလိသူအရန်ကိုစိတ်တူကအဆောင်နဲ့အတူအဲ့ဒီကားအနောက်ချက်ချင်းပဲလိုက်ပါလိလိုက်မိသွားတဲ့အခါမှာတော့သူမတို့ကိုတနက်နဲ့ချိန်ကြပြီးပြီးတော့မှပဲဒါကသူမရဲ့ချစ်သူမဟုတ်ပဲနဲ့မောင်လေးပဲဆိုကိုအမျိုးသားငယ်တီတော့ပါလိဒါပေမဲ့သူမလှုပ်ထားသမျှအာရယာတိုင်းကိုသူမမေ့နိုင်သေးပါဘူးသူကစနီးကိုပြန်ပြီးဆွဲဖို့ကြိုးစားတဲ့အတွက်ဝူတမ်ကိုတစခံဖမ်းလိုက်ပြီးယင်ကိုနန်းတော်ပြန်ခေါ်လာပါလိယင်ကသူမမောင်လေးကိုလှုပ်ပေးဖို့တောင်းဆိုပေမဲ့ဘယင်လေးကတော့တင်းမနေဆဲဖြစ်ပါလိဒါကသူတို့နှစ်ဦးကြားကိုစကားများစရာဖြစ်လာစေခဲ့ပါလိဘယင်လေးဟာလွန်ခဲ့တဲ့နှစ်ကကားထဲမှာအမျိုးသားတယောက်နဲ့သူမချစ်ရဲ့လူနေခဲ့တဲ့ဆိုတာကိုဝန်ခံမယ်ဆိုရင်တော့ဝူတမ်ကိုလှုပ်ပေးမယ်လို့ပြောပါလိယင်ဟာတကယ်တော့သူဘာပြောနေမှမတိပေမဲ့ဟုတ်တယ်လို့တောင်းဝန်ခံလိုက်ပါလိသူမကတမျိုးလုံးအရှိမပါကျူးကျူးလွန်းလွန်းဖြစ်ခဲ့တာပါလို့ပြောလိုက်ပြီးအမျိုးသားကတော့သူမဘာမှမလုပ်ထားပဲသူ့အပေါ်တစ္ဆာရှိနေတယ်ဆိုတာမတိပဲလေကကုံမောက်လို့နေခဲ့ပါလေယင်စီမှာပြောစရာဆိုတာမရှိတော့ပါဘူးသူမမပြုံးတော့ပဲနဲ့စကားကိုလည်းလိုမတာပြောခဲ့ပါလေရဲ့အနေငယ်ကြပြီးပါဆိုတော့ဘယင်ကြီးရဲ့ဒေါရတွေကအနေထိုင်လာခဲ့ပြီးစနီးစီကိုထပ်ပြီးတော့ရှိခဲ့ပါလေဒါပေမဲ့ဒီတစ်ချိန်မှာဆိုတော့ယင်ဟာနည်းနည်းလေးတောင်မှသူကျင်နဲ့အောင်လှုပ်ပြီးဖို့မကြိုးစားတော့ပါဘူးသူမကွာရှင်ပြက်စဲရှင်တော့ပြီးတော့လေးစားခရကရှင်တန်မှုဆိုတာပေးစွမ်းတဲ့သူမရဲ့အိမ်ကိုပြန်ရှင်ပါလေဘယင်လေးကစူးစမ်းတောင်းပန်စီယုံပေမဲ့အလုံမဖြစ်တော့ပါဘူးဒီလိုမကောင်းတာတွေလှုပ်ထားတာတော့မှ
มาในนี้ตีดากูมีเลยอะนั่งสมบัติพี่ยังลีกาพี่ยังมากกว่าเองเปียงเขียนพี่เลยวารียัดจะช่วยอาจารย์มาสนอบุชจีกาตุยามิงกลาเพื่อกูพี่ยังลีอาลายอย่างพวกพี่จาวารีตุกาอาก้าเมอายมลีเนเลทัดดมาพี่วารีบุชจีอาตุยาตรุตมีลีเนพี่ยังสนิโดกาโยชินตุราจังยาสาสาวไปมารงกาตุสวิสวาพี่เขียดาบาลุเลพี่ยังเลชินพี่วารีอาซาการอพี่ยังลีฮามยงบิเมอาก้าเมอายมอตุไลลาเดคามาตุพิโอเซียสกาเมตัวเขียวารีดีอาคามาเบสูลาเดอามาจิตคู่กูจุลุมีบีสวาติเลยาวารีตุกาตุบัตตาตุอัทเทมาบิดอสนิโกมหดาเรสุสวยมีวารีบุชจีกาเลตเทียเทตุเดลูเนียจังโกอเมียนโซมาพิโอมีเขดาตุยอาพี่พี่ดาจังพี่ยังมาลีกูตองแบนเชมารีดาเป็นเลตุมากูอัลโลนาจังลูกอภิมาบารีเบเบพิโอตุมาเปียนลาโดมามหบุสวาโกพี่ยังลีกาตินีวารีดาจังมาเตตาเดสงตุมากูอัตเทอาตงบิดอเปียนขอยาวารีพี่ยังลีฮาอัชเชนลงว่าพิโอมันดีเวเนหูตังโกตวัดวิกาอาซาวเนกาโกวายตาวารีหูดำกาตุยอามากูนาจังเอาลูกเดตัวตุยอาปากูใหญ่บิดออภิเอปิวารีพี่ยังลีกาตุมาเขเดสวาโกวงแขงกาตูมาเปียนไลน์ดอกกองกองเสแสร้งบ้าเมลูกระดิบไปบารีตูตูมากดเช็บอีดอกตูสีเปียนลาผู้อายายาลูกสาวยาเซนเต้บ้าเมลูกพยาบารีตูพิอดาวิอแม่เบสวากอติพิวเปียนาอูดามกาเลกุญีพิพอดบอตูบารีนอร์คแมสโนยิมฮาเปียนลิซิกาซายาลาเคปีตูอูดังโกเปียนปีสวยทากาตูมาเปียนลามาเบลูกบีเมลูกอัจจักไกมารียิมกาเลต้นสูสวานเดเวตูสีโกเปียนตัวลายาบารีตูมากาเปียนลิโกตันเนเชิงทาบีดอกมังลิโกเปียนผู้อัตวะตูโกเปียตายาเซนเต้เปียนิเคบารีเปียนลิกาตูเชตโลเบตูมาเลตูโกเชเดสวาตีดาจาตนากูเจ้ามณีบ่าวนางสนดอนอูตาเปียนเลปีเลตัวจ้าปีเยี่ยมกาเลตุยันนันโดมาเปียนีเขกาเปียนลี่เนตัยต้องบัญชิงกูแข่งยาบารีอเมียวตากาตุมาตัวสาเสียเปียนเซนปีกาแป้นีปีบิดอตนีกงลงชุดตาสวานเนปียวปีนีเขบารีเยี่ยมกาเลเบตุยันอาทมุกูซาปีอติเอเมปิลาปีบารีดาเมเมตุยันบัวกูลวยกูนีเอาลูดอมาลูปีตีเบตุมากูยูซูเดลูเปียวเดจังสุสเวกาตุลูเขผู้เดตัยยันทัทตาบารีเนนเวปัตมาสงจ้าเดียมาสนอเปียงเตุยสนิทนามเอกเปียอภัสเสปิบารีมิวตูมิวตาริกามายนสุสเวขยันเดบยิมาลีกูซานาเลียอมาโกวงคันเดบยิงเอลีกูชิจูจาบารีเตียมาเซนอตุกูปูดูคาปิโพยินไบเอาเนตโลฮันซามารีตามพวาเซียวันเตียวตุมาโกลาจิปิไลปิโดโกนยาซีเดซีกูปิเคบารีเอรินเดบยิมาลีอพยูโรเนตุยเดคามาเคโมบีมังยาไตเอดากูปาจังโกเมยาตีดาเลลูเมจิบารีอพยูโรกาเคโมซีกันเนอเชเดกูปูเลคันติมาเดลูกระได้กระยายพีปิไลบารีตุมาอาจารย์ปิเชอตาเยมกาเคโมกูซีคอตวาเคกาตุมาเวตมยาปิซีเวอาลงกดเตะไขมารีซีเทมานายเนชิแลนชาวเปียโนตรุนอุกาวูดามเนสุมารีวูดามฮาบิยินลีกูสกาโปจูซาเปเมเยมังลีกูตาไลบีเคมอนพิตูกูกาเกวไปบารีดีอพยูมูจาวยินเทที่ตัวเลียตุกาตุมาเชดูท่ากาน่าจะจิงทัดต้องแปมบีโดนางสุมารอตุมากาตุกูเควโลไปบารีสกานางสุมาเข้ามาสนอบิยินเงเนบิยินมาลีโดมิวตูมิวตาวินเนตูเปิดอดคู่กูอัตูพิโอเชนสวานเนจิบานิจาระกดตุยาบารีจิชูปีกจับปริธรรมยาอาลงจิสุทูตินชิบายขมยา